നത്തയെ നല്ല സൗകര്യം ഇതുപോലത്തെ മോഗം ചേരത്തി ခန္ဓာ၅ပါးဖြစ်ပျက်ကိုစောင့်ကြည့်တာဒီပဒနာစိတ်ကိုမြတ်ဥပမာပြလေ့ကျင့်ကြရတော့ဘုရားဟာဒီကရဝရမရင်းကြတာမြေကြီးကဆိုရတာမင်းကြတာစိတ်ကိုဟောထားတယ်မမဲလို့ဟောကြတာ ဒီလိုမျိုးဆိုတာကဆိုအမေကလည်းစိတ်ကလည်းဟောထားတာကဖြစ်တာတယ်သင်္ခေတကဆိုသင်္ခေတရှိတယ်အမှန်ပြောရလို့ရှင်ရုံနာနှစ်ပါးနဲ့ခန္ဓာငါးစက်နဲ့ခန္ဓာငါးကရုံနာရုံနာနှစ်ပါးစက်နဲ့ခန္ဓာငါးပါးပဲရှိတယ်အဲ့ဒါဒီကြည့်ရတာကအရှိတယ်ဒီကြည့်ကဒီမျိုးဟောထားတယ်မမေကအရှိမကြည့်ပါနဲ့လို့ပြောလိုက်နော် ညမှာရတာမှာရတာဆိုအင်းကြီးကနာမည်ကိုနှိုက်ကြတာပေါ့ဗျာနှိုက်တဲ့နာမည်ကလည်းနာမည်အလက်ကခန္ဓာရှိနေကြိုက်ပါရဲ့လားလို့မေးတဲ့အခါကျတော့နာမည်အလက်ကတော့ရှင်ရှင်လို့ဆုံးလို့မနေ့တည်းကနင်းနှိုက်ကြများတော့လေတဲ့ခန္ဓာကတော့လိုက်နေတော့ပါဘယ်တော့မှတကယ်ကိုသားကမျိုးကိုမျိုးဆိုလို့ရှင်အင်းကြီးကိုမှမသိနေသေးရင်လည်းတပ်ပြီးမှတ်ကြမှတ်ကြမှာပေါ့ဗျာ ခန္ဓာကလိုက်ကြလာ။ဒါပြန်အရှိကမပြန်ဘူးဆိုတဲ့အခြေအနေကျင်းတာ။အရှိကပြန်လို့။မပြန်တော့ဘူးတဲ့။ဓမ္မရတ္တရာဂရုသားကြီးကဒီကံနာငါးပါးပဲရှိတယ်။ဒီကံနာငါးပါးကဒီဓမ္မရတ္တရာဒုက္ခဒုလိုဓမ္မခန္ဓာကဆိုတာကမှတ်ထားလိုက်တာ။မမေကသေးတာကိုရှိတာသေးတာ။ နမောတဿေဂရုသုရတေဂရုဒီကံနာရလခဏနာဖတ်ကြံကြရဒိဋ္ဌိကံနာရလဝေါညာဝေစီရလသတ္တလေသတ္တဝါရေဖတ်ကြရလသတ္တဝေနာလဖတ်ကြရလခပြရသေးတာဒိဋ္ဌိကံနာရခပြရကြတာဒီမှတ်တဲ့ကဝေါညာလသတ္တလေဒီမှလည်းလို့ဆိုတော့မာပညာသိလိုက်တဲ့ခါမျိုးပါဘူးပညာရပတ်တာပဲနော် ပတ်တော်မြတ်တံမပြည့်နှိမ့်စင်နေတာကခန္ဓာ၅ပါးလို့ခင်ဗျာဓမ္မတွေမှတ်ထားတာနော်။အဲဒီကံနာကဟာသုတ္တံကိုသဘောကကျဆက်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 နဲ့ခဏခဏဖောက်ပြန်ပြည့်နေတာ။ခန္ဓာ၅ပါးပင်ကိုသဘောကဘာပါလို့။ဟုတ်တာဓမ္မတွေက။သုတ္တံကိုပဲသိရ။သိတယ်ဒီကံနာမင်းနဲ့စောင့်ကြည့်ရမယ်တဲ့။ ဝိပဿနာဆိုတာခန္ဓာကဘာပြောတယ်ဆိုတာစောင့်ကြည့်ရတာဝိပဿနာလို့ဆက်ဆက်ခန္ဓာကပြောတာစောင့်ကြည့်ရတာဝိပဿနာခန္ဓာကပြောတာဝိပဿနာဆိုတာဆင်းရဲဓမ္မတွေအလွန်ဆင်းရဲတယ်လို့အောင်းမေသုဒ္ဓကာရမေပြများကြတယ်ပြန်ပြမြင်ရလို့ဒါကဘုရားသစ္စာမေရှိတယ်ဟာသေတိကြောကျင်တာလေးဖြစ်ကြတာဟောတာကဝိပဿနာသွားတဲ့ ဒီကံနာကြီးကပြောတာမင်းတို့ကစောင့်ကြည့်နေကြတာပဲဝိပဿနာဆိုတာရှိခံတာကြီးကပြောတာစောင့်ကြည့်ကြပါတယ်ဓမ္မတွေခန္ဓာ၅ပါးရှိသေးရဲ့ကအမျိုးမျိုးသောဟောက်ပြန်မှုအမျိုးမျိုးသောဖြစ်မှုတွေကိုပြတာကိုဒီကံနာနဲ့စောင့်ကြည့်နေပြီဆိုတာကဝိပဿနာဖြစ်တော်တယ်လို့ဒီကံနာကမှတ်ဖို့ပေါ့အော်ဒါဖြင့် အားလုံးရမှာလေဝိပဿနာဆိုတာသိရမယ်လို့လားစောင့်ကြည့်ရမယ်လို့လားဆိုတာပြိဿကစောင့်ကြည့်ရမယ်လို့ဟောဒါရမရဲ့ဝိပဿနာဆိုတာဘာပါလို့စောင့်ကြည့်ရမယ်လို့စောင့်ကြည့်နေတာဒီဝိပဿနာကလည်းယုတ်ကြည့်ကြည့်စောင့်ဆိုတယ်ဒါကြောင့်ဖောက်ပြန်တာခန္ဓာငါးပါးကလည်းဘယ်ကံနဲ့ခန္ဓာတွေကလည်းဘာလို့ပြန်နေလဲဆိုရင်ဒီလိုလေ အကုန်လုံးလေးကလေးကနေလောကောလို့ဆိုရကြခဏခဏဆက်လိုက်ဆက်လိုက်ပြုလို့ပြတာပဲအဲ့ဒါကဘယ်လိုလဲဓမ္မတွေကစောင့်ကြည့်ကြလားခေါင်းဆက်ဆက်နာတန်းတန်းတဲ့ရတဲ့မှာပဲတန်းတန်းအရင်ကလည်းမင်းမျိုးကလေးတွေကဝေဖန်ကြတယ်ကြည့်ရပြုကနာကြည့်တာဘယ်လိုမျိုးရမှာလဲမသိပါဘူး
என்ன ஜாம் வேலையா மேலும் செய்தியில் செய்யறோம் சார். இப்போ நாங்கள் எப்படி பண்ணிக்காரு செய்யணும் செய்யணும்னு இது செய்யணும் ஓ ஐக்கார ஐயோ சுவாலோ வேஷம் தோவா வேஷம் இது வேணும் ஒரு தோவாவில் தோணும் செய்யறாரு ဒီလိုကြီးကဆောင်းရုံးနေရတယ်မှာတွေကဥပဒနာစရာကအသားမဝါဒနာဆိုင်ရတာပဲဗျာနောက်အပေါ်ကလာတဲ့ခါကျတော့ကျင်းအားလုံးဥပါရပါမမလို့တော့ဘူးတိရစင်ကတိရပြောတဲ့စင်ဥပဒနာပြည်မှာလာဆင်းလာအနာကပြောတဲ့စင်ကဆင်းကစရာရတဲ့ဓာရမရဲ့စင်မပြောဘူးလို့ဘယ်တော့မှမယူနဲ့အမြဲတမ်းဖောက်ပြန်တယ်ဒီကကျခံတာကြီးစင်နေတော့ ဘာလဲဖောက်ပြန်ထိုင်လဲဖောက်ပြန်အိတ်လဲဖောက်ပြန်စောင်းလဲဖောက်ပြန်တာပဲသမဏ္ဍာန်လဲဖောက်ပြန်တာပဲဆွေးလဲစောင်းလဲဖောက်ပြန်ပြည့်စုံနေတာပဲအဲ့ဒါတွေဓမ္မတွေကသူတို့ကြကြစောင့်ကြည့်နေလို့ဆိုတော့ဩဒုက္ခဥပဒနာဆိုတဲ့စကားဒီရှိရမယ်လို့ဆိုတဲ့စကားကစောင့်ကြည့်ကြတာရှိနေတဲ့သဘောကိုဆိုတာကိုလို့ဟောလိုက်ပါ ဝိပဿနာဆိုတာဓမ္မတွေခန္ဓာကိုယ်ဖြစ်ပြန်လို့စောင့်ကြည့်နေတဲ့ဘောဘာခေါ်ကြဝိပဿနာလို့ဆိုတာဆုံးနေတဲ့ဓမ္မတွေသိချာမှတ်ထားတော့ဒါကြောင့်နိဗ္ဗာန်ဆိုတာဝိပဿနာဆုံးနေနိဗ္ဗာန်ရက်အဲ့ဒါခန္ဓာနိဗ္ဗာန်ရက်မှာလေအေဝံနဲ့နိဗ္ဗာန်ရက်မှာလေသမုဒ္ဒေနဲ့နိဗ္ဗာန်ရက်မှာလေလေဝင်တာဟူးတာဓမ္မနိဗ္ဗာန်ရက်မှာလေ ကျေးရတဲ့ကလည်းအော်ဒါပြန်ဥရံတော်ဘယ်အင်းသိသိကြကြဆင်းရရှိတယ်မှာအော်နိဗ္ဗာန်ကိုခန္ဓာကပြောလို့ဆိုရင်ရှိတယ်ရှိတယ်ရှိမှာငြင်းတော့ရောက်ပြီကလားဒီကံကမလို့ခြင်းလို့ဆုံးနေဆုံးမှာအရင်ဆုံးမှာအရင်နိဗ္ဗာန်ရတာပဲဒါပြန်ရတာမှာလို့ဥပဒနာဆိုတာဘယ်အသေးသေးပါလို့မလို့ဆိုတော့ယနေ့ရှင်းမှာဆုံးရှိရမှာတဲ့ဆို ဘာပါကြဥရကနာဆိုတာဘယ်လိုလုပ်ကြရအဲ့ဒီလိုစောင့်ကြည့်လို့ရောက်ပြီကြတယ်နဲ့စောင့်ကြည့်ပြီဆိုတော့ဘာလို့စောင့်ကြည့်တာဒီပါလို့မျိုးပဲဒီပါလို့ထောက်ပြန်နေတယ်ဆိုတာဒီကံကြည့်သေးတာနော်ဆိုတော့ကြည့်သေးတော့ဘောဒီမှာပြောကြပါသေးဆိုလို့ရှိရင်မြတ်ဟာအနေနဲ့လေးဆိုတာဒကာဓမ္မတွေလည်းတူမြတ်ဟာဘာလဲကအနေနဲ့လေးကဘယ်ကမြတ်ရှင်လိုက်တဲ့ဘက်ကြီးက ရောက်ရှင်လိုက်တဲ့ပုဂ္ဂိုလ်ကရှင်ရလို့ရှိရင်ဆက်ပြောကြမယ်ခုံများသည်ကြကြဆော့ပြန်သည်ကြကြတက်ပြန်ဆက်ပြန်သည်ကြကြဂျွန်းဂျန်ထိုးဆက်ပြန်သည်ဥက္ကမအမြင်လို့တော့ခင်ဗျာမြတ်တော်ကတည်းကအမြင်ရဲ့ဘောပါတယ်မပါတော့ရောက်ရှင်လိုက်တဲ့ပုဂ္ဂိုလ်ကစောင့်ကြည့်နေလို့ရှိရင်မြတ်ဟောကုန်တယ်မြတ်ထောက်ပြန်ကုန်တယ်မြတ်အမြင်နေကုန်တယ်များတယ် ဒီမှာလည်းခန္ဓာကိုယ်ကမြတ်ဥမာသာပြီးရုပ်ဘက်ကမြတ်ရှင်ဥမာနဲ့ရာဇသူကရှိသေးသူသမတ်ကအနာဥဘောလောလောကြီးပေါ်လာလိမ့်မယ်ဆိုတာသိပြီဆိုကြမှာပါရှင်းမလားအဲဒီလိုခန္ဓာဥဘောလောလောကြီးပေါ်လာပြီဆိုတာကအော်ဖောက်ပြန်ပြီအော်ပြည့်စုံပြီအော်အချားသေးလာပြန်ပြီအော်ပြည့်စုံပြန်ပြီအော်အချားသေးလာပြန်ပြီဆိုတာသူ့မှာဘူးတစ်ခုရရှိတယ်ဥက္ကမောင်း အရင်ကတည်းကပြည့်စုံတယ်နောက်ရှားသေးလာတာကပေါ်လာပြန်တယ်ပေါ်လာတာကပြည့်စုံတယ်နောက်ရှားသေးလာပြန်တယ်ဒါရုပ်ရာဓမ္မတွေသဘောပါပြည့်စုံတာရဲ့အစသေးတာဒီနှစ်ခုပဲရှိရုပ်ပြောရင်းရုပ်ရှားသေးဝေဒနာပြည့်ရင်သင်္ညာပြည့်ရင်သေနာပြည့်ရင်သိပြသွားရင်ဟုတ်ဥစ္စာမောင်တွေရ ကျက်တာရဲ့အစာထိုးတာရဲ့တကယ်လုံးမှာဖောက်ပြန်ပြည့်စုံဆိုတာသူမသိပြောဒါလေးနဲ့မှလည်းစမ်းပါတယ်ဓမ္မတွေကျက်တာရဲ့အစာထိုးတာရဲ့ဒါလို့ရှိအနာဒီမှာဒုလင်းရှိပါလို့အင်းကျက်တာမေရှာအစာထိုးတာသင်္ခါရတွေကမှလားကျက်တာကအစာထိုးတာကအော်ဒီမကြီးရဲ့ရှိတဲ့အစာဒါခန္ဓာကပြောနေတာဆိုမှလည်းဒီညာကပြောတာမှမဟုတ်ဘူး ဒီရတဲ့ပြောရင်အနေစာတစ်ချက်သင်္ခါရတစ်ချက်အနေစာတစ်ချက်သင်္ခါရတစ်ချက်အနေစာတစ်ချက်သင်္ခါရတစ်ချက်ဒါတော့ပြောရတယ်။ဒါတော့ပြောနေတဲ့အခါအမြဲတရားဓမ္မတွေကစောင့်ကြည့်နေတဲ့ပုဂ္ဂိုလ်မြောက်စောင့်ကြည့်နေတော့မြောက်ရှိဖြစ်ပြန်လုံးကြုံကုန်ရတယ်လို့ခန္ဓာဤဖြစ်ပြန်လုံးကြုံကုန်ရတယ်။ခန္ဓာဤဖြစ်ပြန်လုံးကြုံကုန်ရတယ်ကိုဒါရမရဲ့သူ့ရဲ့အတိုင်းခန္ဓာကဖြစ်ဖြစ
သိစေခြင်းကပါတယ်မိစ္ဆာဆိုတာပြည့်စုံတယ်သင်္ခါရဆိုတာသူပြည့်တယ်နော်အစာထုတ်အစာတော်ရာသင်္ခါရပြည့်စုံတာဒါဆိုရင်အမိစ္ဆာဝတ္တသင်္ခါရဆိုတာကတ်ဒါကမှန်ကဲ့လားပြေတော်တာကဘာဆိုကြလဲ။အဲရောက်ပြီနော်။အစားသေးတော့ဘယ်နဲ့ခေါ်လဲ။ဒါပြန်အိဋ္ဌဝတ္တသင်္ခါရလို့ဆိုတော့အော်သင်္ခါရနဲ့အိဋ္ဌကရှိပါလား။ဘယ်လိုရကြမင်းကပုဂ္ဂိုလ်တ ত্ত্ব ဆိုတာမပါဘူးဆိုတဲ့အိဋ္ဌကဒီလိုရောက်ပြီတဲ့ပုဂ္ဂိုလ်မှာတက္ကရာလို့ဆိုပြီးကံဖြစ်เสียမလို့တော့လေလို့လား။အဲဒီမှာဗုဒ္ဓံဒီက္ခရာဘုရားတရားဓမ္မတွေတွားတော့ကြ။အော်ဥပဒနာဆိုတာကလေးများလောက်ရပါလိမ့်မယ်ဒုစရစဉ်ဆရာမများလုံးနဲ့မတွေ့သေးတော့ဝိပဿနာဘောကလေးများဖြစ်ရခန့်ဒီကကလည်းကလေးများမှာမိစ္ဆာရောက်ပါသွားတယ်လို့ဆိုတော့အိုးရာဓမ္မရအနန္တဘာမြဥပမာသာကရောဂီသက္ကဉာဏ်ကမျက်စင်ဥပမာသာပြီးမြောက်ပေါ်လေးရှင်းနေတယ်ဆိုတာသိလို့ရှိရင်သိရပါတယ်ဟုတ်လားသဘောပါကြအဲ့ဒါဝိပဿနာလောက်ပါပဲဆိုတော့ကကောင်းနောက်ကဘယ်လိုများပြရကဲဆိုတော့ပြည့်ပြရလဲအစားကိုပြရလဲပြည့်ပြရလဲပြည့်တာကဘာဆိုတာအစားထိုးရတာလေလေရုပ်ကျက်ရုပ်စားထိုးရမှန်ပြေဒါကြောင့်ဥပမာရပြည့်တာကအိစာအစားထိုးရကသင်္ခါရသဘောကျဒါကြောင့်အိစာနဲ့သင်္ခါရပဲရှိတယ်ဒီကရဏကခန္ဓာမှာပါရှိတယ်အနိစ္စကဆိုတာဆိုတာငါငါဥစ္စာမဟုတ်ပါဘူး။သင်္ခါရအစသေးတာငါငါဥစ္စာမဟုတ်ပါဘူး။မနေ့ကပြောတဲ့အကြောင်းလေးကတည်းကအစထုတ်အယုံကြရတဲ့ကအစထုတ်။ဟုတ်လား။ရှင်းလား။ဒါကြောင့်ဓမ္မရူဥပဒနာဖြင့်အလယ်နည်းနဲ့သင်္ခါရိပုဂ္ဂိုလ်ကဉာဏ်ပြတဲ့ပုဂ္ဂိုလ်ကသေရီဆရာဟောတတ်တဲ့ကာယမီမန္တမကထာသတိကြရမြတ်တာ။ဒီမင်္ဂလာခန္ဓာငါးပါးရှိတယ်သမဂ္ဂကမနုစောင့်သူသိမ့်တတ်ကြွာ။စောင့်သူသိမ့်တတ်ကြည့်ပါလို့ပြောကြတယ်နော်။ဒီမှာကာယမိမာတနာကထာသရိဇာနာကဘုနာကုနာနဲ့အနာကနာမနုအဆန်းအဆန်းမှန်ပြီးတော့ကြည့်ကြတာကွာ။ဒါကြောင့်ဟောရတာလို့ဆိုတော့မဂ္ဂဒေသကဥပါဒနာကာယကတ္တသစ္စာကိုသူဟောကြတာ။ဒီငါကရံခန္ဓာကိုယ်ခန္ဓာငါးပါးယုံ nant တရားကိုသမတ်တခစောင့်ကြည့်ရှုဆောင်ပါကွာ။ဒါပါလို့ကြည့်ရ။စောင့်ကြည့်ရငါတို့ဗုဒ္ဓဘာသာတွေပြောကြမှာခန္ဓာကိုယ်ကြီးကလေးလို့ကြည့်ရမယ်။အဲစောင့်ကြည့်ပါတဲ့။ပြိဇာနာကခုနကောင်ကခုနကောင်ကခံကလေးလို့ပြိဇာနာကစောင့်ကြည့်ပါကွာ။စောင့်ဆိုခန္ဓာလေးကဒီကျော်ပြီးလို့မလို့ဆောင်တော့။သဘောကျလား။အမှန်ဟောဆောင်ကြည့်သေးကြပါလို့ဒီကောင်စံတရီပြည့်ကြဟောရနော်အဲ့ဒီလိုဟောလိုက်တဲ့အခါကျတော့ကာယသဘာဝဝိရိယဆိုတာကခန္ဓာငါးပါးရဲ့သဘောကြီးမင်းတို့သိလာပါလိမ့်မကွာမသိဘူးဆိုလိုသိလာမှဆိုတော့ပြတ်တာရဲ့အစားထိုးတာဒါပဲရှိတယ်လို့သိလာလိမ့်ပြတ်တာရဲ့ဒါပဲရှိတယ်ကိုယ်တဘောခန္ဓာတဘောကဒါပဲရှိတယ်ဆိုတော့ခန္ဓာကပြောလာတာဘုရားပြောတာခန္ဓာပြောတော့ခန္ဓာကဘယ်ခန္ဓာပြောကြတော့လို့ပြောတဲ့အခါကျတော့ကိုယ်ကြီးကခန္ဓာကိုပြောတာဘယ်နဲ့ခန္ဓာပြောမပြောတော့တစ်ခုမှမပါဘူးဘုရားပြောတာခန္ဓာကလည်းပြောမှာဒီခန္ဓာပြောနေလို့အာရဏလောက်ကြမှာအာရဏကပြောတော့ပြောမှာဘုရားပြောဒီခန္ဓာရဲ့ကလေးကခေါ်လိုက်လို့ဆံကလေးကပြောတော့ပြောမှာအာရဏလည်းမခေါ်ချင်ပါဗျာနိစ္စနဲ့သင်္ခါရရှိတာနဲ့တပိတ္တပြန်ဝေဒနာနဲ့ဝေဒနာနဲ့တည်းဘူးပြတ်တာလေအစားသေးတာလေဒါလေးဝင်ကြည့်နေတော့ဆိုလဲဒီကမှန်ကြည့်ရတာအဲဒါမှဒီစဉ်းနဲ့နဲ့သဘောကြအောင်ပြောနေနော်ကာယသဘာဝလေးတွေဆိုတာကကာယခန္ဓာငါးပါးဆိုတဲ့ကာယတရားကာယဝိရိယတရားနဲ့အခမှန်ကြည့်ရှိသူရှိတော်ဒုက္ခကဒုက္ခကိုအန္တန်ဆုံးကိုကရိတ္တိမနေရောက်ပါလေဘဝမိတ်ဆောင်ရောက်အာဇမဉာဏ်ကြရတဲ့ပုဂ္ဂိုလ်နော်ခန္ဓာတော်ဒီနိဗ္ဗာန်လမ်းမှာစီရီတော်ဟောလိုက်ဗရာဓမတော်ဘယ်လိုမျိုးဟောပါလဲခန္ဓာတော်ဒီနိဗ္ဗာန်ရောက်မှာဩဘုန်းကြီးဗရာဓမတွေကဘယ်လိုကြောင့်ဒုက္ခကတင်းနေတဲ့နိဗ္ဗာန်ကြီးမရောက်ကြပါလိမ့်မလို့ဆိုတော့ဩကိုယ်ခန္ဓာအကြောင်းကိုကိုယ်မသိကြဘူးဘယ်နဲ့ကြောင့်မရောက်ကြပါလဲ
ခါအပြီးမလဲတဲ့ခင်ဗျာဒါရဏကြီးကကိုယ်ခန္ဓာကြောင့်ကိုမသိဘူးတဲ့သိရတယ်လေတဏှာရိရှိနေတာမသိမိစ္ဆာရိရှိနေသိနေတယ်တဏှာရိရှိနေတာမိစ္ဆာရိရှိနေကြတယ်ငါ့ကောင်ငါ့အကျင့်တော့သိနေကြတယ်ငါ့ကောင်ငါမဟုတ်ဘူးဆိုတော့အပြီးနေကြတာဩဒါဖြင့်ဒါရဏတို့စောင့်နေမရှိအပြီးကြတယ်လေဗျာမရှိတာဒီဒီကစားကနေပြန်တော့သောကြောင့်တံဃရာရှိတယ်ဆိုတဲ့ဥစ္စာကပေါ်လာပါမယ်။မပေါ်လာဘူးလား။ဒါဆိုကရိကနာထာမြတ်ဗရဒရမတို့ဆရာမများသေးပါဘူး။ဒီကံသာဤကိုစောင့်ကြည့်လို့ဖြင့်ခန္ဓာကပြောပါလိမ့်မယ်။ပြောရင်ခမများတွေကအမိစ္ဆာနဲ့သင်္ခါရအကြည့်ပဲသူပြောလို့။ခန္ဓာကဘယ်လိုပြောလဲ။ခန္ဓာကဘာလို့ပြောကြရှိလဲ။ဝေဒနာပေါ်လာတယ်ဆိုဝေဒနာရောဝေဒနာပါလို့သူမပြောတော့ဘူး။ဘာမှရဝေဒနာရောနောက်ကြတာဒီကျေးဇူးတော်ပါဘူးငါတို့ကစားသေးလားကြံတော့အဲဒါဝေဒနာတစ်မျိုးပေါ်လာကြတာတော့ဒါပြန်ဝေဒနာကြည့်ဝေဒနာစားသေးတာကိုမြင်အောင်ကြည့်စိတ်ပြည့်သူစိတ်စားသေးတာကိုရုပ်ပြည့်သူရုပ်စားသေးတာမြင်ကြည့်လိုက်တဲ့အခါကျတော့ကာယေတဘာဝံဝိရုဆိုရမှာကာယေဒီဘောမှာတဘာကာယေတဘာဝံကိုဤဘောဝါကိုရှိသေးမှရှိတဲ့ဘောလေဝိရိယကနာအာနိစ္စနဲ့သင်္ခါရကရှိတယ်လို့သိခြင်းသာဒုက္ခကဒုက္ခဤအန္တံအဆုံးဖြစ်တဲ့နိစ္စပရိသေသစ္စာပရိသေနန္ဒေဒီလိုကြောင့်မြန်မာလို့နော်ကွာသူ့ဘောတာပြီးနိစ္စသိတာဟာသူ့ဘောပြီးအဲ့ဒါဒီကတော့ဉာဏ်ကျော်တဲ့ပုဂ္ဂိုလ်မျိုးကတော့ခက်ခြင်းမဟောလိုက်ပါဘူးဒါကကျိုးတော့ဒီကောင်ကဉာဏ်လေးနည်းနည်းဆိုရမှာသူ့ဘောပြီးကမုန်းနေတယ်မုန်းတဲ့အခါကျတော့မလို့ကျင်းတဲ့ဉာဏ်လာလိမ့်မယ်။ဒီကောင်တော်ရလာ။ဒီလိုလာမှသာလုံးဆုံးကြမယ်မလား။ဒါကြောင့်ဗာရမတို့ဒီနေ့ဥပဒနာရှင်ကြီးကိုခန္ဓာငါးပါးကိုဘယ်လိုမဟုတ်စောင်းတာကြည့်နေပြီးပေါ်ရသေးတာလောက်ရောက်တာတော့။ဉာဏ်ရတဲ့နေရာလောက်တော့ဗျာ။ဗာရမကအာဒါရီကခုမှပေါ်လာတာပဲ။ဟောပြောက်သွားကြတယ်။ဒီမှာပေါ်လာသေးဗာရမတို့သင်္ခါရပြောက်သွားတာဘူး။အခုပေါ်လာပြန်တယ်။အင်းပြောက်သွားပြန်တယ်။ဟုတ်ကဲ့။ဒီမှာကျောင်းကျင်းဉာဏ်ရှိမှတကားလဲအားလုံးကဓမ္မတို့ဓမ္မဖြည့်ဆိုရမရှိပါဘူး။ဒီမရှိတဲ့ဖြည့်။ဒီမှာဗလား။ဒီကောင်ကအမှန်စိတ်ကတကယ်ဆိုတော့ဓမ္မတို့ဥပဒနာတွေဆိုမရှိတဲ့ဖြည့်ဆိုရခင်ဗျတို့ဓမ္မတို့ဆိုမရှိအောင်လို့တခါတော့ဘုရားရှိမှကျွန်တော်ဥရမှာပဲထောင်ထားအမြင်နဲ့မြင်ရမှာဆိုရက်ရှင်နေနေရမှာရက်သူခန္ဓာကိုယ်သဘောဆိုတာစမ်းကြည့်။စမ်းကြည့်နေလို့ချင်းရက်ဒီလေးနဲ့ပြောင်းအစားထိုးပြန်လို့လေရက်ဒီလေးနဲ့အစားထိုးရဲလို့ပြန်ပြောင်းဘယ်နဲ့ကဒီကံတော်ကခင်ဗျားတို့ပြောမှန်းသိပါလိမ့်မယ်ဆိုတော့စမ်းကြည့်လို့စမ်းကြည့်နေလို့ချင်းရက်ဒီလေးနဲ့ပြောင်းအစားထိုးပြန်လို့လေပြည့်စုံလို့အစားထိုးရလို့ပြည့်ပါပြည့်ဘယ်နဲ့ရန်ဒီကံတော်ကြီးကခင်ဗျားတို့ပြောမှန်းသိပါလိမ့်မယ်ဆိုတော့စောင့်ကြည့်လို့ဘုရားကြစောင့်ကြည့်နေတဲ့အတွက်ဒါကဓမ္မကိုပြောရတော့ဟာဒီဓမ္မတွေကခန္ဓာကပြောလို့ရှိရင်ဟာသူများပြောဖို့ဘူးဟဲ့ဆိုပြီးကလာအမိစ္ဆာနဲ့သင်္ခါရကရှိတယ်ကွာရကြမ်းလို့မှဆံမတူဘူးကွာဆိုတော့ဒိဋ္ဌိရလဲခန္ဓာကပြောတော့ပြုတ်သွားတော့ဒီမှာခန္ဓာကပြောတော့ဗျာအရင်ကအရမရခန္ဓာကပြောလိုက်ကြမပြုတ်ပါနဲ့ဆိုတော့မရပါဘူးတဲ့အင်းဘယ်နဲ့များဖြစ်နေပါလဲခင်ဗျို့လဲဒီဒီပြချလာမလားဘူးပြင်းစားသေးတာရှိမှာတော့သဘောကျပြည့်ရအစားသေးတာလည်းရှိနေတော့ဘာရမရစက်ပြစက်တာကလည်းမူဆာအစာထိုးတာကသင်္ခါရ။ဘာကြ။အဲဒီအစာထိုးတာလေးပြက်သွားပြန်တော့အမိစ္ဆာကရောက်သွားပြန်ရောဆိုတော့ဘာရမရနောက်အစာထိုးပြန်တာလေးကဘာခေါ်ကြ။အဲဒီသင်္ခါရလေးနောက်ဘယ်လန်းဆုံးလဲ။အဲဒီဒီမိစ္ဆာဘာရမရမမစောက်ရှိသည်အစာထိုးတာရှိလာ။အင်းပြည့်စုံသွားတာအမိစ္ဆာရှိလာ။ဘုရားရဲ့ကြည့်တဲ့အခါကျတော့အဲ့ဒီဟာနောက်ဆုံးလို့ဒီအနိစ္စဟာအခုဒီတစ်ခါဆုံးသွားပြီ။နောက်အနိစ္စကိုရှာမတွေ့တော့ဘူး။ဆိုတော့ဆိုရလို့ဘုအနိစ္စတွေ့ပြီလား။ဆရာကြားရပါခေါ်ကြ။နောက်ကြတော့အစာထိုးရတယ်မလား။ဥပဒေကို
ပြတ်တာရောအဲ့လိုတော့အစားပြေးတာလည်းမလားပြတ်တာလည်းမလားတော့ကိုစေတံဥပဒေမို့သူခေါ်ဆက်တာစေတံသူအစားပြေးတော့တရားတွေဝါကြက်တာတရားတွေဥပဒေမို့မရှိမရှိခြင်းတွေသူခေါ်နေကြတယ်ကွာအဲ့ဒါကိုစောင့်ကြည့်တာမပေါ်လားအဲ့ဒါကိုစောင့်ကြည့်လိုက်ရင်တော့ဘာပေါ်လဲဒါကလားဆောင်းမကြည့်တဲ့ပုဂ္ဂိုလ်မှာချင်းဒီနှစ်ခုကိုမတွေ့တော့ကြဒီနှစ်ခုဆုံးဘူးဘယ်နည်းနဲ့ဆောင်းပြုတ်ဒီနှစ်ခုတွေ့ရင်ချင်းဒီနှစ်ခုဆုံးပြေးမှာလေဒါကတော့ငါဆုံးမှာငါဆုံးရှိတာကိုငါဆုံးမှာမတွေ့တဲ့ပုဂ္ဂိုလ်အစားလည်းမပြေဘူးဆုံးနေတယ်ငါဆုံးရှိတာရဲ့ငါဆုံးတွေ့တဲ့ပုဂ္ဂိုလ်ကြီးအစားလည်းတွေ့တာအဆုံးမှာအဆုံးတွေ့မယ်ဆိုတာတော့ကြားဒါပြန်အနာဂရဏတကယ်ရှိရရဲ့ကျင်ဒေနခုတယ်ရှိတာလေသင်္ခါရနဲ့အိစ္ဆာလို့ရှိတာဒါပါလို့ဒေရမအဲ့ဒီသင်္ခါရနဲ့အိစ္ဆာကိုဒေရမတွေလက်ခံလာလိုက်ကြလို့အာသင်္ခါရတွေ့ဘူးတဲ့အိစ္ဆာတွေ့ဘူးတဲ့ဒီမှာလိုက်ကြမှာတော့အာဒီနခုကိုရတာဒီလိုဆိုရင်လိုက်ရတာလည်းကျွန်တော်ကြာတာနဲ့ဒီနခုကိုသင်္ခါရလည်းမပြေတော့ဘူးဆိုတာအိစ္ဆာလည်းမပြေတော့ဘူးဆိုတော့အာသံဃာရှိတာကအိစ္ဆာနဲ့သင်္ခါရရှိတာသံဃာမရှိတာသူကြည့်ဆိုတာအဲသံဃာမရှိတာကခေါ်ကြအော်မိဂံဆိုတဲ့ရဟန်းတွေကအကျိုးဆုံးလိုက်လို့ခင်ဗျားတို့လမ်းလို့နေကြတာကိုဒီလိုရမ်းဆိုလို့ရှိရင်အိစ္ဆာနဲ့သင်္ခါရကရှိတယ်ဆိုအိစ္ဆာသင်္ခါရခေါ်အောင်လိုက်လို့မအိစ္ဆာသင်္ခါရကိုမဟုတ်အိစ္ဆာသင်္ခါရကိုမလို့ရှိရင်အိစ္ဆာသင်္ခါရခေါ်အောင်ဟုတ်လားဒါကြောင့်အမိဇ္ဇနဲ့သင်္ခါရဆုဇရမိဇ္ဇမိဇ္ဇလို့ဆိုမိဇ္ဇမိဇ္ဇလို့ဆိုတာသင်္ခါရဆုဇရတဲ့ကြောင့်အကျင့်တမိဇ္ဇလို့ဆိုလာဒီကနေ့ဒီနေ့လည်းတို့ကြာမှတ်တာအမိဇ္ဇဆုဇရရင်သင်္ခါရဆုဇရရင်အကျင့်တမလာရင်အကျင့်တမိဇ္ဇဖြစ်တယ်ဒါပြန်အကျင့်တမိဇ္ဇမိဇ္ဇကိုခင်ဗျားတို့ဒီနှလုံးကနေဒီလိုက်ရလို့ရှင်ဘယ်လို့သင်္ကာရိပုဂ္ဂိုလ်မကြည့်မကြည့်ပါဘူးကွာသူသူဆက်ဆက်ရောက်ကြရရပါတယ်ဆိုတော့ကြောင့်ကိုရောဝန်ကြာနဲ့သူကိုယ်ရင်ကျက်လာတယ်လမ်းဖြစ်လို့ဒါကြောင့်သူကိုယ်ရင်တကားသောပုဂ္ဂိုလ်ကိုဒီလမ်းကလိုက်လို့ရှင်ဒီဆုံးရရမယ်ကွာဆိုတာကိုတာဝန်ခံဟောချက်ပြန်လာအမှန်တော်တော့ပါရမတော်ဓမ္မတွေကောင်းကမ္မဇေယျမရှိတာကဘာရင်ရှိတာလဲအဲရုပ်ကိုယ်ကံအိဋ္ဌနာသင်္ခါရလည်းရှိအမနိကျောကြံအာအိဋ္ဌနာသင်္ခါရရှိတယ်ဆိုတော့ဒါလည်းရှိတယ်ကဒီကောင်ဒီစိတ်ကြည့်နေတာဟုတ်ပါဘူးဒီစိတ်ကလည်းရှိတယ်မရှိတော့ပါဘူးအဲ့ဒါကရှိတယ်မရှိတော့ဘူးတကယ်ကခန္ဓာဥဒ္ဒေကဒါကိုလို့ဆိုတာရှိနေတာဘယ်နဲ့ဖြစ်တာလဲငါတို့လာသေးရလားခန္ဓာဥဒ္ဒေကဒါလည်းမဟုတ်လားခန္ဓာဥဒ္ဒေကအနိစ္စနဲ့သင်္ခါရလှည့်နေတာရှိတာခန္ဓာဥဒ္ဒေကဘာသာလို့အနိစ္စနဲ့သင်္ခါရကိုလှည့်နေတယ်ဆိုတာတရားဓမ္မကိုဖတ်ထားကြမှာဒီအနိစ္စနဲ့သင်္ခါရကိုဖတ်ပြန်ကြလေလို့ပြောတာဒီကရုဏာပို့လို့အနိစ္စကဝေနာပြည့်ရင်ဝေနာသဖို့စေတနာဆာသတိကသင်္ခါရဝေနာပြေစေတနာအစသေးတယ်အဲစိတ်ပြေအာစေတနာအစသေးတယ်ကျန်းဒါကလည်းမဟုတ်ခန္ဓာကိုယ်ရင်ဒီရှိတယ်မှတကားတော့ဘာမှမရှိဘူးစေတနာဆာသေးတယ်ဒါလည်းရှိတယ်ဒါကြောင့်အော်ဒါကြောင့်ခန္ဓာကြီးပြိဿကမ္မဝါကရလဥစာဆိုလို့ရလဥစာဆိုလို့ရလဥစာဆိုလို့ဒီကောင်ကိုမဆုံးဘူးဗျာအဲ့ဒါဘယ်နည်းကြောင့်ဒီကောင်မဆုံးဘူးမဆုံးတာလဲဒီရှင်းနေရလို့ငါတို့ဆိုတာဟိုးတရားဓမ္မတွေကဒီပြောလဲဥစာဆိုလို့ဒီကောင်ကရှင်းခံနေတဲ့ဖြေရပါလိမ့်ဦးတော့ခင်ဗျားတို့ကသူကောင်းပါရှင်းခံနေကြဖြေရပါလိမ့်ဆိုတော့ပြောလဲဥစာဆိုလို့ရှင်းခံနေတော့ဖြေရပါလိမ့်မယ်မဆုံးမနေကြဖြေရပါလိမ့်ဆိုတော့ပြောလဲဥစာဆိုလို့ရှင်းခံနေပါမိစ္ဆာမိစ္ဆာမဒါမိစ္ဆာဘယ်တော့မှမရောက်ပါလိမ့်လို့တောင်းထားတာဘူးဗျာဘောလားဘောတော့မှမရောက်အောင်တောင်းထားတဲ့ဒကာဓမ္မတွေဟူအမှားတော်ကိုကြီးရတယ်ပြည့်ကြရတာဘယ်ရဲ့အိပ်ဖိုးပါလားခင်ဗျားတို့ဒီကရင်ပိတ်ရိပ်ဆိုးကြတယ်ဗျာဒီကကြီးဆုံးမှာပဲဒီလိုကြောက်နေတယ်ဒါဆုံးမှာကြောက်နေတာအ
မိစ္ဆာနဲ့ကံကြရဆုံးမှာကြောင်းအမိစ္ဆာလက္ခဏာကံအပြေဘုံရပါလေဟုတ်လားပြေစရာထဲလက္ခဏာကံရှိရပါလေပြေလို့ပြေရပါလေပြေစရာထဲလက္ခဏာရှိရပါလေမတော်တော်မှုကြီးရှိရင်းနေရပြေလို့ပြေရပါလေပြေစရာထဲလက္ခဏာရှိရပါလေခဏခဏပြေပြီးခဏခဏပြေရပါလေသတ္တံကောင်းတဲ့ဆူလာမတောင်းကောင်းတဲ့ဆူလာဟောရူးချက်ကတန်လိုက်တဲ့ဆူစင်းကမပြောပါနဲ့ကဒီကနေ့ရူးချက်လေမတန်လားဗျအဲ့ဒါမကြည့်သေးတော့ဘုန်းကြီးကဗုဒ္ဓဘာသာကိုဒီလိုတရားတွေတရားများတွေဆောရလံတရားတွေမနာဘူးတဲ့တဲ့ဘယ်လိုရှိမှာကြွားယူဒီဟာတွေကအရှင်ရှင်ကြွားကြည့်ကြလားသိကြရစီဆိုတဲ့ကဥပဒေအလဲအဆန်သိကြရစီအဲဒါကသိကျင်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 ခဏခဏမှာပါဖြစ်ခြင်းတွေကိုမြင်ပါတော့မပါဘူးလားပါပါဘူးဘုရားဥစ္စာပါပါအဲ့ဒါဒီသားလို့ဆိုလို့ရှိရင်ဘုရားဓမ္မတွေဝိပ္ပန္နကဆိုတော့ကြီးတဲ့ဓမ္မမျိုးဒီလိုကယူယူလိုက်တာဥစ္စာမှာဒါကိုစုတန်းချတယ်မပြူယူယူလိုက်တာဥစ္စာယူယူလိုက်တာဒါကိုစုတန်းချလိုက်ပါပါဒီခဏခဏဖြစ်ပြီဘုရားခဏခဏတွေ့ရတာလေဘာလို့များဆိုတာပါပါဘုရားကဲခင်ဗျားတို့အခုတော့ဘာသာဆိုခဲလို့ကိုမကောင်းဘူးခုငရဲကြီးတော့ထွက်လာတာတော့ခုမဆိုးရဘူးလားအဲ့တော့ဒိဋ္ဌာကုခန္ဓာကိုသုံးတတ်ကြည့်တာဆိုတော့သုံးတတ်တော့မှာဒီသေးသေးနဲ့သေးသေးဟာခဏခဏဆက်လက်နေတယ်ဆိုတာပေါ်လာမပေါ်လာဘူးလားကဲဥကရှင်းတ်လားကဲဒါပြန်ကြရမှာတော့မိဂံရောက်ရှင်လို့ရှိရင်ရှင်မိဂံဆိုတာကပြေပြေလည်းမရှိဘူး။ပြေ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 တာလည်းမရှိပါဘူး။ဟုတ်ကဲ့။ဒါကြောင့်ဒါကြောင့်ပြေပြေလည်းမရှိဘူး။ပြေပြေမရှိတော့ကျေပြေတဲ့ကိစ္စပဲ။ဒါကြောင့်ပြေပြေလည်းမရှိပြေတဲ့ကိစ္စလည်းမရှိပါဘူး။ဒါခေါ်ကြ။ဟောမိဂံဆိုတာဒါကိုဥက္ကမောမိဂံရှင်းတ်လား။ပြေပြေလည်းမရှိပြေတာလည်းမရှိဘူး။အာပြေတဲ့ကိစ္စလည်းစပ်ပိတ်တယ်။ဘာကြပြေတယ်လည်းမရှိပြေတဲ့ကိစ္စလည်းသတိနဲ့ပါခေါ်ကြဒါဥပဒေနဲ့ကာလိနဲ့ကမှားလိုက်တော့စေတံဆိုအစားထိုးတဲ့ပြအနိစ္စတရားတွေဘူပါဒမမရှိခြင်းမရှိသောနိဗ္ဗာန်ကိုသိခေါ်ဆန်းပါဘူးကောက်ကြလားဒီကမှာကောက်ကြလားကောက်ပြေတယ်ရောပြေတဲ့ကိစ္စရယ်စိတ်ဆုံးတာပါခေါ်ကြဆဲတာကနိဗ္ဗာန်ကိုရှင်းတော့တာဒါကဓမ္မတွေခန္ဓာကိုယ်ကိုသောကြည့်လိုက်တော့မှသေတယ်သေတဲ့ကိစ္စကိုသောက်သိဒီတော့ခါကြတော့ငံငါထက်လာဒီသာကြီးဖြစ်မကြည့်ရင်တော့ဘာဘူးဆိုပြီးမိဒီနိုင်ငံခုတ်တက်လာခုတ်တက်ပြီးတော့လာဒီသာကြီးနဲ့ဆိုနေရမ်းနေခြင်းလေလမ်းလို့ဆင်တော့ဘူးဆိုတော့ငံငံတခါတော့ငါကဖြစ်ပါအပြုတ်ဆုံးတက်လာလို့ရှိရင်သာဆိုပြီးသေတယ်ရသေတဲ့ကိစ္စအရှင်းသိမယ်အဲ့ဒီမှာရသီပုဂ္ဂိုလ်ကပြုတ်ခလောက်ခခန္ဓာလည်းမရှိတော့သေစရာခန္ဓာလည်းမရှိဘူးဒီကောင်ကမြင်ရတော့ဘုရားအခုမှပဲအကိုလက်ပြေပြေနဲ့တော့မရသေးတော့ဘူးခုစီဒီမှာတခါတော့ပြေဆက်ကဝိသုတိကြွပြီးဥပါဒံစိတ်ဝန်တာတော့ဟုတ်မလားဘာမေးတာဖြင့်အာလံကဓမ္မတို့ဒီနေ့နိုင်ရကျော်သွားပြီနိုင်ရကျော်သွားတာသဘောပါကြလုတ်ကောလုတ်ကြအိမ်ကြံဘယ်လိုလုပ်ကြံလဲဆိုကြည့်နော်အာမေရကြကမေရကြကခန္ဓာသာဆောင်ကြည့်ဆောင်ကြည့်ငါဆောင်ကြည့်တော့ဆောက်ဆူပေါ်လာတယ်ကပြေတယ်ခါအဲဒါလေးပြောက်သွားတယ်ခါပြေတဲ့ကိစ္စဂျုံသွားခါဒါကလည်းကြည့်လိုက်တော့ဒီကတော့ဖြစ်ပြီးပြတ်သွားတာပဲတခါကြအဲ့ဒါလေးပြောတော့ဩနာပြေရှင်များနိဗ္ဗာန်ရောက်မှာပါလို့ဆိုဥဒ္ဒါကစိုက်ကြည့်နေနိဗ္ဗာန်ရောက်ခွေရကခင်ဗျားတို့ဓမ္မကခင်ဗျားတို့ကိုမိဘကအာယုံဖြစ်နေဒီကဆဲကြည့်ကြတာခင်ဗျားတို့ခေါ်ပါလိမ့်မယ်ခင်ဗျားတို့ကဒါကြည့်ဖို့လိုက်တာလုပ်နေတာဒါကြတယ်လည်းလုပ်နေတာအင်းဒီလိုပြောလာတယ်နော်ဒီလိုကိစ္စကျင်လာတာကြည့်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 ဉာဏ်မှတ်တယ်ဉာဏ်ဒီဥကဆက်လာလိမ့်မယ်မဆက်ဘူးလားဆက်လာလို့ရှိရင်ဆက်ကြမယ်လို့ပြောရမှာလို့ဆိုဟ
အမတို့ရောလည်းမကြည့်ချင်ပါဘူးဒီလိုကိစ္စလည်းမကြည့်ချင်ပါဘူးဒါကြီးကြီးနေရတာကိုလွန်လာပါပြီဆိုတော့မုံညာနေမလာဘူးကွာအဲလာလို့ရှိရင်လည်းဆရာသမားကဒကာသမားတွေဆက်လက်တိုက်ရှိမုံနေနဲ့ခင်ဗျားတို့ကဒီလိုကကြံသေးတယ်တကယ်မုံတာမဟုတ်သေးဘူးတာမန်တမီးမုံတော့လည်းနေရာမကျသေးဘူးတာမန်တမီးမုံဆိုတာကအင်းနင်းလောက်ပါသွားတော့ဆင်းရဲတယ်ဒီကနေလှည့်ပြီးလက်ဆောင်ဖိုးပြီးတော့အဲ့ဒါမှမထိုးရဘူးလားအင်းဒီလိုဂျုံနဲ့ပြတ်ပါလို့ဘယ်တော်ရမလို့ဒီလိုရှင်ရေရှိအောင်ဆွေးစင်မှန်ချတော့ကိုယ်အလုပ်လုပ်ဖို့ပြတဲ့အမုန်းကြီးကြတော့လို့ဥပဒေမျိုးကြပါအဲ့ဒီအမုန်းကြီးဖြစ်နေကြလို့ရှင်ရတယ်ဖြစ်လို့တော့တော့ခန္ဓာကြီးကရှင်ရင်းနဲ့ရှင်သွားမယ်မဟုတ်သေးဘူးဆိုတာဥပဒေဆောင်ဟုတ်ရှင်းမလားတကယ်ကိုမင်းနဲ့ကရှင်ဒီကန်းရှင်ကမှရှင်မင်းရတယ်မင်းရစပြီးကြလားဒုမာရှင်ဒုက္ခကလာမှပြေပြေဖြစ်ကြတယ်မလွတ်ခဲ့ဘူးပြေတဲ့ကိစ္စကလည်းမလန်းမပြတ်ခဲ့ဘူးပြေတဲ့ကိစ္စကလည်းမလွတ်ခဲ့ဘူးပြေတဲ့ကိစ္စကလည်းမပြတ်ခဲ့ဘူးဒီမှာပြတ်သေးရဲ့အဲ့ဒါတွေကိုရှားကြည့်တော့မှတော်ပြီတော်ပြီမင်းမရှိတာကရှောက်ကြတော့တယ်လို့ဆိုတော့ညံပြလာတော့မှဒီကရင်ကဒီကံဥပသမောတုဆိုဆိုဒီကံတွေဖြစ်တတ်တယ်ဗျာဝါကြောသေးတဲ့ဘုရားစိတ်ဆုံးတဲ့ဘုရားတွေအနိစ္စဘုရားတွေဝိပါဒမောမမရှိဆုံးဖြစ်တဲ့နိဗ္ဗာန်ကိုနိဗ္ဗာန်ဆိုဒီလိုလုံးမရှိတာသူကဆန်းပါဆုံးပဲกว่าလို့ဘုရားကဟောလိုက်ဒီမရှိဆုံးမှဒီလိုဆုံးတာကနိဗ္ဗာန်အဲ့ဒီနိဗ္ဗာန်ဘုရားဓမ္မတွေအဆန်းပါဆုံးအဖြစ်ကိုဆန်းလာတယ်မရှိဆုံးတာပါဆုံးမရှိဆုံးတာနိဗ္ဗာန်ပြောပါဦးနခုဆုံးတာကအဲဒီနိဗ္ဗာန်မှာသူခေါ်ဆိုတာကဆန်းတာလေနခုဆုံးတာဒီနိဗ္ဗာန်အဲဒီနိဗ္ဗာန်ဟာဘာဖြစ်လဲအဲဆန်းတာကနိဗ္ဗာန်လို့ပြောနေတယ်မဟုတ်နခုဆုံးတာကမှနိဗ္ဗာန်ပြည့်မလားဒါဥပါဒ်ဖြစ်တတ်ကြဒါဖြင့်ဒါရဏတို့ဥပဒနာဥပဒနာဥပဒနာဆိုတာဘာရာဘယ်လိုများလုပ်ကြဘာဆိုတော့ဖြင့်ရင်းနေတာဖြင့်ရှင်းသွားခန္ဓာငါးပါးကိုကောင်းကြလို့ကြာကြလို့ရှင်ခန္ဓာကဂရုဏာပြောလို့ရှိပါလို့ပြတာအစားသေးတာသူပြတယ်ဘာသာကလည်းသူကဘယ်လိုပြရမလဲပြတာနဲ့အစားသေးတာကြီးပြမယ်သူကမောင်းမောင်းပြောရောက်ကြအရှင်နဲ့လည်းမပြဘူးမိမအရှင်နဲ့လည်းမပြဘူးခန္ဓာနဲ့လည်းမပြဘူးရှင်နဲ့လည်းမပြဘူးဘာလို့ဒီပြမလဲလို့ဆိုတော့သူပြပုံရှင်းတာကတော့ပြတာရောအစားသေးတာရောဘာလို့ပြတာလဲပြောမလားအဲ့ဒါအရေးကြီးတဲ့အရာကတော့ပြန်ပြီးစာထုတ်ပြန်ပြီးပြောပြန်ပြီးစာထုတ်ပြန်ပြီးဒီလိုကကြည့်နေဒီလိုကြည့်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 ငြိမ်းမတ်တဲ့ကောဒီပြက်ကံနဲ့စာထုတ်တာလဲအင်းပြက်ပါရလားမိမိတို့တာလဲအစားထုတ်တာလဲမိမိပဲကိုယ်ကလေးအစားထုတ်ရမှာဘာကြောင့်အဲ့ဒါဗာရဏတို့အမှန်တန်ဆိုးရတဲ့ဖြစ်စဉ်ကြီးဆိုတာချင်းဥက္ကမအပေါ်ကြီးပေါ်ပါဘူးဖြစ်ပြန်ကြတယ်ဟုတ်ပါဘူးဟုတ်နော်ခင်ဗျားတို့သင်္ခါကြည့်ကြပါလားတော့ဒီတို့ကိုမျိုးရှိတဲ့ဒါတို့ဒီမှာငုံတာမရဘူးဆိုလို့ရှိရင်ဟင်းငါပြည့်ခမန်တရားပါလို့စိတ်ပြည့်ခမန်တရားပါလို့ဆိုဖြစ်လို့ရှိရပါလို့ဒီလိုကြည့်ရတာပါတော့ကြာဟုတ်ပါဘူးလားတောင်းကောင်းမတောင်းကောင်းလူပြည့်ခမန်တရားပါလို့တောင်းကောင်းရတာအဲလူပြည့်ပါလို့ဆိုတော့ဆောဆိုးတာတောင်းရင်တော့အံဒီလိုရတာပါတော့မှာမပါဘူးလားအဲ့တော့အစားသေးစားသေးတာမတောင်းမှသူပြောလို့မဟုတ်ဘူးခုကတော့ပါတော့အစားသေးတာမတောင်းမှသူပြောလို့မဟုတ်ဘူးပြမလားအဲ့တော့တရားတော်ကဒီပြာအထုတ်တာကဒီပြာကဘာလူလူပါတန်းတန်းဘာမှမဖြစ်ချင်ကြပါနဲ့ဆိုတော့ခင်ဗျားကောင်းကြပါဘာမှမဖြစ်ချင်ပါနဲ့ဖြစ်ချင်လို့ရှိရင်ဒီကင်းဒီကင်းပြောရပါလိမ့်မယ်ဖြစ်ခြင်းအဲဖြစ်ခြင်းတရားပါလို့ဥမေဆိုတာကတော့ဖြင့်အထူးကြလေကစဉ်းစားထားပါ။ဟောဒါကြောင့်ဘုရားသခင်ကိုယ်တော်ကြီးကအကျဉ်းပုဂ္ဂိုလ်ကိုသံဟုတ်ပါပြီတော့ကာဥက္ကမဖတ်စံဖြစ်ခြင်းအကျဉ်းပုဂ္ဂိုလ်ကြီးဖြစ်မှုကိုလည်းရှိပုဂ္ဂိုလ်ကြီးယောဂစုတောင်းတာပဲအကျိုးစုတောင်းတာပဲဟောဖြစ်မှုစုတောင်းတဲ့ပုဂ္ဂိုလ်ကယောဂစုတောင်းတာပဲအကျိုးစုတောင်းတာပဲဖြစ်မှုစုတောင်းတဲ့ပုဂ္ဂိုလ်ကယောဂစီတန်းတဲ့ဆိုရဲဒီကံတော်ကြီးကလည်းတကူလုံးကယောဂတော်ကြီးကြီးပဲ။ကျောက်ပေါ်တော့ဗဉာဏ်နဲ့ကျန်သေးတယ်။ကျားတော်မြတ်ကျားတဲ့ခါကျတော့ရှင်ရတယ်ကျားတယ်လို့ဆိုတော့တကူလုံးကဆွဲကြတယ်။အဲဒါကြောင့်ဖြစ်ခြင်းတဲ့ဘက်ကယောဂစီတန်းတာရဲ့အကိုစီတန်းတာရဲ့ဒါရောကွာလို့ခေါ်ရတာတန်းဥပါဠိကတေချာဟောပါတယ်။ဒါကြောင့်
အခုရှိလို့ရှင်ရှင်ဒါရမတို့အသေးရလဲသိရမှာရှင်နေတော့ဒါရမတို့ဒီဆောင်မင်းမင်းမှာနှုတ်ပြတဲ့ဟာသနာကဆိုင်တဲ့ကြောင့်မလို့လိုက်တာနဲ့လို့ကန့်ကွက်လိုက်တာသနာဆိုင်တာနဲ့ဒါရှိငါအနေလူသားတာနေတာမဟုတ်ဘူးအဲ့ဒါမင်းလူသားလို့ရှင်ရှင်မိရမရနေမင်းသားဖြစ်နေမသိဘူးအဲ့ဒါမင်းလူရှင်နေမှာဆိုရင်ရဲ့ဆိုပြီးသနာကရှင်နေမှာဆိုရင်ရဲ့ဆိုပြီးမှရှင်ရခိုင်းတာသူငါရတော့ပါလေသူကလည်းခိုင်းတယ်သူတို့ကတော့ငါကပါမမသားတော့ဘူးရှင်မှဆိုရင်လည်းဆိုပြီးရှင်ရတယ်လည်းတွန်းခါတယ်ဒီလိုမလာလို့ရှင်လည်းတဏှာပြောမှာကိုယ်တွန်းရတယ်မတုံးဒီလိုလေလူကြီးကလားကောင်းကြရမှာလေခင်ဗျားတို့ကောက်ကျစ်တဲ့ဆံတဏှာတော့ကောက်ကျစ်ကမရှိဘူးလိမ်မီတက်တဲ့ဆံမှာတဏှာတော့လိမ်မီတက်တာရှိမရှိဘူးအမှန်တန်ရောက်ရကောင်းတယ်ခင်ဗျားတို့ရှင်မဝန်းလာတော့တော့ဘုရားတော်ဘာလို့ဝန်းလာတဲ့ခါကျလို့ရှင်ကျွတ်လာပြပြီဆိုတော့ကတော့ခင်ဗျားတို့အနည်းငယ်တခါတည်းခေါင်းချိုးဝင်လာဆောရကြောကြောရင်ဒီပုဂ္ဂိုလ်ကျန်လိုက်ရပါဒီပုဂ္ဂိုလ်ဆင်းလို့ဆယ်လေဖြစ်တာသဘောကျခဏလာခြင်းကတော့ခေါင်းချိုးခေါင်းချိုးပြီးဝင်လာဒီဝင်လို့လေဒီလိုကျန်ရပါရောကိန်းနာပုဂ္ဂိုလ်ကိုတရားဓမ္မတို့တခါတည်းဓမ္မဆောင်ကန္တရာထဲမှာအပြုပွဲတွေကိုနှွှဲထိုင်နေတာလေဘာလို့ကြောက်ကြောက်ကောင်းလို့ဆိုမှာဟောပါပေါ်ကလားဒါကြံတရားဓမ္မတို့ဒါလည်းသံဥပါဒိဆိုတော့ရှင်းအောင်မရှိတတိမရှိအောင်ရှင်းရမယ်ဆိုတော့ဒါပဲသူကပထမတော့လာတဲ့အတိရှင်းနေလာတာကြောက်ကြောက်ဆရာလေးကြီးစီမံသွားတာပဲသဘောကျလာတော့ကတော့တတိရှင်းနေလာခဲ့တာပြင်းနေရပြီပဲသူတို့ဝင်းနေနေရပြီလို့ကိုယ်မကြောက်ကြင်နာမှုပဲဆိုကြအဲကျောင်းတဲ့ဆက်မဆက်ခနဲ့ပေါ်လာတာအဲ့တော့ငကောကတော့လာပြရပြီပေါ့ဗျာနောက်ရောက်တင်တဲ့ပြင်နေတယ်အခိုးကြီးစီမံတော့လာရောက်တင်တဲ့ပြင်နေတယ်အဲ့တော့ခင်ဗျားတို့ကလည်းအဲဒါလေးမှမရှိရင်မဆက်ဘူးလို့ဆိုတာမျိုးကလည်းတော်တော်ကုန်းနေကြတယ်နော်ဒီကိစ္စမှာဒီလိုပါလို့နဲ့ဒီလိုလေးပြောလိုက်လို့ဒီလိုလေးရောက်လိုက်လို့ဒီလိုလေးဝယ်လိုက်လို့ဒီလိုလေးစားနေရတာပေါ့အမလေးစားရတဲ့ခါကိုဒီပေးတာလည်းမသိဘူး။သဘောကျ။စားရတဲ့ခါဒီပေးတာကိုသိရလား။ဒီကောင်ကသူ့ဆောင်နေလို့အိုရင်းကြီးတိုးလာတာလည်းမသိအောင်ဖုံးပဲ။သူ့ဆောင်ကြီးဖြစ်ကြတာလည်းမသိအောင်ဖုံးပဲ။ဒါကြောင့်နဲ့ဂျေးကြီးခံကြရတယ်။ဒါကြောင့်နဲ့ဂျေးကြီးခံကြရတယ်။ဒီကောင်အိုရင်းကြီးသူ့ရင်းကကတ်တယ်။ဒီကောင်ဂျေးကြီးခံကြရတယ်ပြောတော့ရှိဘူး။ရင်းကြီးလား။ဘလောက်အေးဆိုးအကြီးကံသေးကြတာခင်ဗျားတို့ကိုနန်းကျက်ကောင်းတယ်ဆိုတာချင်းဥရရင်ရင်းကြီးတော့ပါပြန်လာဘာလို့ဒါကြင်ဥပဒနာရှိတယ်ကြည်ရပါလားဩဥပဒနာရှိဆိုတော့ဓမ္မတို့ခန္ဓာကိုယ်စောင့်ကြည့်ရလောက်ပါလားစောင့်ကြည့်ပါဘူးမယ်ခင်ဗျာအစားထိုးတာကိုပြက်တာရဲ့ပြည့်ရကြမင်းမမြအဲဘုဟုဘုမလို့ကိုစားထိုးတာနဲ့ပြက်တာပဲအင်းဒါကြင်ကစားထိုးတဲ့တရားကဘုမကြောင့်စားထိုးတာတော့လို့လို့ရှင်းဆိုပြက်ဖို့ရစားထိုးဘာသာမရောကျန်ရစ်ကိုရှင်းတာကျန်ရလို့ရှိတိုးတိုးလာတာအပြတ်ခံနေလို့ပဲသူကမှဘာရင်းအပြတ်ခံနေလို့ပဲကျန်ရစ်ကနကနေတန်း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 ဒီကလည်းဆက်ကတန်းဒီလိုလူကထိုးတွင်းနေဖြစ်စေဥပါရံဒါပါဖြစ်ရှင်လို့ပါလိမ့်မယ်ဘုရားကြီးဝင်ရကနေတန်းလိုက်တာဘုရားကြီးရှေ့တိုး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 လာတာဘာပြတ်ခံနေလို့ဘာကြအဲလောကခံနေလို့ဆိုတော့ဒကာရမတို့အမှန်တမ်းကြောက်ရွံ့မကောင်းဘူး။အဲသုံးချက်ကိုမာတဲ့ဒီတိုင်းရှိတယ်လို့ကသုံးချက်ကိုစတာလား။အစားထိုးတာဒီကားလို့ဆိုလို့ရှိရင်ဆိုရင်တန်ခိုးလူဟာရတို့ပေါ့ဗျာ။အိုင်းသွားရတို့ပေါ့ဗျာ။အင်းဆက်ဆိုင်ကြရတာကအိဋ္ဌမံအိဋ္ဌသဘောကတခါတော့အိဋ္ဌဓာတ်စုကြီးကဥစ္စမံရေသုံးချက်ဆိုင်။သဘောကျ။ဒါတော့အိဋ္ဌဓာတ်စုအောင်မှာပဲဘုရားတောင်ဝင်ဉဏ်ကြောက်ရစတယ်။ဘုရားတောင်ဝိညာဉ်ပြောပါဘူးလားအဲ့ဒါကြ30ဘုံကြီးကဘုံကြီးခဏခဏဟောတယ်ဒါကဓမ္မကိုကြားဘူးလို့နော်30ဘုံကြီးကလောကီဘုံကြီးနဲ့ဒီလိုလို့ပြောလိုက်ဒါကဓမ္မရဲ့ခန္ဓာကိုယ်ကတုံးကြီးနဲ့ဒီလိုလို့ပြောလိုက်ဘုံကြီးကခင်ဗျားတို့ကိုဥဒိယဆိုတဲ့ဘုံကြီးကထိုးပေးတယ်နဲ့ပြောတယ်ဝရဆိုတဲ့လောကီကဆက်တယ်နဲ့ပြောတယ်30ဘုံကြီးကကြားရင်းနဲ့ဒီလိုနော်အဲစားထိုးတာဒီကားလို့ဆိုလို့ရှိရင်ခင်ဗျားတို့လူကောင်းလူကောင်ကိုဥရိယကအစားထိုးကြလို့လူခန္ဓာကြီးကိုဘယ်ရောက်ဆိုတော့လာသွားပြီးဆက်ချလိုက်။ဒါရင်တုံးကြပုံဘယ်ရောက်ရင်ကြိုက်တယ်ကြိုက်တယ်လို့။ဘာဖြစ်လဲတော့ဆိုဝိညာဉ်ကဒီကရှိရထိုးပြီးစိတ်ခန္ဓာကိုအတုံးဖြစ်။
ကျိလက်ကျိလက်ခန္ဓာကိုအစိုးရမှာမှာဖြစ်တယ်မခံရဘူးလားအဲ့ဒါဖြစ်တဲ့ခန္ဓာကိုဆိုတာနဲ့တကယ်အတိမရှိကြတဲ့ဒီခန္ဓာကိုတောင်မှဒီဖြစ်ပြမှာလမ်းဆုံးသွားတာဒီမှာသုံးချက်ကရုပ်ပြသွားတဲ့မျိုးတွေမှာကိုရမေကြီးအပိုင်းပိုင်းပြပြီးဇာတ်တော်တွေတူရှိရမရှိရဘူးလားဒါမှမဟုတ်ဓမ္မရမတို့သုံးချက်ကတော့ဟာဖြင့်ဘယ်ဆိုရမှခင်ဗျားတို့ဖြစ်ရှင်တဲ့စတုံးရလို့သိကောင်းပါအဘကြဘုံကြဘုံကြရဆုံးဘယ်ကတုံးဖြစ်ရှင်လို့လူတူတုံးဖြစ်ရှင်လားညတ်တုံးဖြစ်ရှင်လားနောက်ဘဝဒီရဆရာကြီးဘုရားညာတဲ့နောက်ဘဝရမ်းပြပါလေလို့လိုက်ရှင်ရလားသူ့တုံးမတူတဲ့အကြောက်တော့ခံရမယ်ဆိုတော့သဘောကျဒါကြောင့်ဝါရမတို့ဘုံကြဘုံဘယ်ဘုံမှာသူ့တုံးဖြစ်ရလို့ရှင်ဒီကြောက်ကြအောင်ပါဖြင့်အသက်မပြောက်ဖူးလို့ဘုက္ကမမအောင်နေတယ်သင်္ခါရဒီကဝင်ကြီးကထုတ်ပြတာလေ။အနိစ္စဒီကဘာသာကြီးကဝိသံလို့ရင်းပါ။ဘုံမဲ့ကံမဲ့ဘုံရှိကံရှိရောအကုန်ထိတ်ဆိုင်။ဝိသံလို့ပြောတာ။အဲ့ဒါကြောင့်ဒီမခုမြင်မှနိဗ္ဗာန်ဆိုတာချင်းခင်ဗျားတို့ကောင်းကောင်းသဘောကျပါကောင်း။ဘာကြ။ဒီမခုဆိုတာဘာပါလိမ့်မလား။အစားပြေးတာနဲ့အနိစ္စနဲ့ဒီမခုရင်းသွားမှာဒါနဲ့ပါအမှန်ဆုံးလေဆရာဘုန်းကြီးကအနိစ္စဆုံးကဒါနိစ္စနဲ့အစာဖို့တင်္ခါရဆုံးကအပ္ပန္နနိစ္စအစာဖို့ကတင်္ခါရကိုအစာမထိုးလို့ရှိရင်လည်းဆိုကြပါဒါကြောင့်အပ္ပန္နနိစ္စဆိုတာအစာမထိုးတာကိုဆိုတော့ပြောမလားအနိစ္စဆုံးတာကိုတော့ဘာခေါ်ကြဘာလဲဒါကင်းရတဲ့ကိစ္စနဲ့ရှိတော့အော်ဒီနေ့ခုနကနိဗ္ဗာန်ကိုဆိုတာယနေ့ကောင်းချင်းမရှင်းလို့ဘူးလားဘုရားနိဗ္ဗာန်ဆိုတာဘာပါလဲလို့ဆိုတော့အိုးဘုရားအတ္တငါဒဟာနိဗ္ဗာန်ကွာမိစ္ဆာအင်းငါဒနဲ့အနိစ္စနဲ့တွဲရအတ္တငါဒနဲ့မိစ္ဆာနိဗ္ဗာန်ကအဲ့ဒီလိုတွားတာခါတကာဓမ္မတွေကနိဗ္ဗာန်ကောင်းကောင်းပြနေတယ်ဟာသူကြီးကထဲလည်းမရှိလို့ဒီဇာတိကနိဗ္ဗာန်ပါလားဆိုတာသိရခြင်းဖြစ်ပြီအတူလဲမရှိတော့အဲ့ဒါပါခေါ်ကြ။အော်နိဗ္ဗာန်ဆိုတာဗုဒ္ဓဘာသာကကျေးဇူးကြနော်ခင်ဗျားတို့အခုခင်ဗျားတို့ကျေးဇူးတာပြေလို့ကျေးဇူးထားလို့ကျေးဇူး။ဒီကမှာဘယ်လိုဆုံးရလဲ။ပြေလို့ကျေးဇူးထားလို့ကျေးဇူးရတယ်ဆိုတဲ့အစားကိုကောင်းကောင်းလေးညီပါမှာခင်ဗျားတို့ကကလေးဆန်နိုင်လိုက်တာ။ဒိဋ္ဌာမမဲ့ခါရဲဆိုတဲ့ဓမ္မတွေကတို့ခွင့်ရသိပြောတာပဲလို့ဒီမှောင်းမင်းကခင်ဗျားတို့ကဘယ်လိုဖြစ်ကြံဆိုတော့ဒီသာသမီတွေကဟိုကဟိုမျိုးဖြစ်ရှိတဲ့ဒီမျိုးပြောနေကွာလုံးခွဲရတာလို့ဤဆိုတော့ကဒီလိုလူကြီးကောင်းနေတာကျွန်တော်ဆိုရဒီလိုမျိုးတွေကဘယ်တော့မှမခွဲရပါလို့ဆိုရင်ဒီရှင်ရယရနာတွေနဲ့ဘယ်တော့မှသိဆန်းနိုင်ရဘူးဆိုရင်အဲ့ဒါကျွန်တော်တို့ကကလေးချင်စီဆောင်တယ်ခိုးရခိုးရကြခြင်းရှိလို့ရှင်ဖြင့်ဒီခိုးမျိုးတွေသူမျိုးသားရဲ့သာသမီတွေနဲ့ဆိုခိုးကြပြန်ပြရပါလို့ဆူတောင်းတာဘုရင်ကငါးတောင်းလို့ကကျိုးရတာကဆူတောင်းမယ်ဆိုကျိုးရတာလူတော့မဆင်ဘူးကြဒီသာသမီတွေကြတာဒါကြောင့်ခင်ဗျားအလုံးအဆူတောင်းပြီဆိုရင်မတောင်းနိုင်ဘူးဆိုဥစ္စာမှာဒါပြန်ပြရမယ်ခိုးရခိုးပြန်ခိုးကျိုးရကျိုးပြန်ခိုးဆိုတော့ဒကာရမတို့ခင်ဗျားတို့လည်းလူကလူပြန်ဖြစ်ဆိုတော့ဘယ်မှာကြရင်ဓမ္မတွေဒီကဒုက္ခရှိရင်ဒုက္ခပဲပေါ်ဖို့နေကြတယ်ဘုရားမရောက်ဘူးလားပြန်မလားဒါပြန်ဘုန်းကြီးဓမ္မတွေဒီနေ့အရေးဆုံးတော့ကြောက်ကြလားပြန်နေတော့ဘုရားကလည်းရှိပါပြီပြန်တော့လည်းပြန်တော့ကိုယ်ကနော်ကောင်းပြီဒါဖြင့်ဓမ္မတို့ဝိပဿနာအားထုတ်ကြစရိုက်စာဒီထက်ကခန္ဓာ၅ပါးရှိတယ်၅ပါးတော့ကအဲ့ဒါကငါတော်ကသဘောနဲ့အထုတ်ကျင်ပါတယ်ဆိုတော့ခင်ဗျားမကန့်ဘူး။ဘုရားလည်းမကန့်ဘူး။ဥပမာဘုရားလည်းမကန့်ဘူး။ဟုတ်ပါဘူး။ဒါဆိုလို့ဘုရားမကန့်ဘူးဆိုတော့ဥပဒေစင်သွားတယ်ငါတော်ကရှိတ်ကြနိဗ္ဗာန်အဆောတော့ကန့်ရသေးရလား။ဟာတလုံးနဲ့လုတ်သွားရည်ရည်လား။ငါတော်ကဝေဒနာနိဗ္ဗာန်အားလို့ထုတ်ရကြတော့။အဲစင်သာဒီပုဒ်ကြီးကတလုံးပဲဆိုလို့ကြည့်ရပါတယ်ဆိုတာသဘောကျ။နောက်ကအနုပါဒနာဆိုတော့ရုပ်တစ်ခုတည်းရှိနေကံပြီးလား။ဇမာနုပါဒနာကဉာဏ်နဲ့တစ်ခုရှိလိုက်နော်။ဘုရားငေါတရားဓမ္မတွေငါးပါးကလုံးစုံမှပဲလားတစ်ခုစုံစုံဆက်ရှိလိုက်ပြီလား။အော်ဒါကြ။ဖြစ်ဖြစ်ဥပါဒနာရှိနေတာ
ကျားလဲကျားလာပြီဘာမှလည်းခင်းပေါက်သေးဘူးတခုတော့မသိဆိုင်လို့လို့မှလားဘယ်လိုမှတ်ကြမလဲတခုတော့မသိဆိုင်လို့လမ်းရောနေတယ်လို့ဒီကမှာဒေသမှာကမ်းနေပြမလားတိုင်းတော့ဖြင့်ကျူရတော့ကဒကာဓမ္မတွေရှိတယ်နော်ဒိဋ္ဌိဘောပမတုတ်ဒိဋ္ဌိကောပမတုတ်ဆိုတာကပြောရမယ်တဲ့ဒီနေ့ဒကာဓမ္မတွေရမ်းတာကြီးကလေးပါးရှိရမ်းတာကဘယ်ပါးရှိဒါသူ့အထင်မှာလာတာနော်ရမ်းတာကြီးလေးကဒီကမှာရမ်းတာကဘယ်ပါးလဲလေးပါးရှိတယ်ဒီရမ်းရတဲ့ဖြစ်ပါတယ်ဆိုတော့မိဗံမြင်ပြီးတဲ့ပုဂ္ဂိုလ်ကြီးပဲဆိုတော့ကျင်းလို့လေလို့လားအော်ဒါဆိုမိဗံမြင်ပြီးတာညာဖြင့်ရောက်ပြီးတဲ့ပုဂ္ဂိုလ်တွေပဲဆိုတော့ဓမ္မကမှတ်ပါနော်ဆိုတော့တော့သူတို့အမြင်မကြည့်ဘူးအမြင်မကြည့်မိဗံမှာတော့အမြင်ကြည့်ရဝိပဿနာရှိတော့မကြည့်ဘူးအဲ့ဒါကဟာမိဗံအမြင်ကြတာဝိပဿနာရှိတော့အမြင်ကြတာမကြည့်ဘူးနော်ဒါကြောင့်ဒီမှာကသုရှင်ရံတော်ကဒကာဓမ္မတို့သူ့အထူးလာတော့ကျန်သုရှင်ရံကဒါရီကိုရကြီးတဲ့မိဂံမြင်တယ်ဆိုတော့သူကကြောင်းရတာပထမရံတော်ကြီးသွားမှုသင်္နမရံတော်ကိုသုရှင်ရံကသွားမှုအရှင်ကမိဂံမြင်ပုံကိုပြောဆမှာဆရာအရှင်ကဘယ်လိုအရှင်နဲ့ငင်းလာတယ်ဘယ်လိုဥပဒနာရှိပြီဘယ်လိုမိဂံငင်းလာတယ်ဆိုတော့ဥစ္စာပြောဆမှာဒီကမှာဒီလိုရှင်များကမေးတယ်နော်ဘယ်လိုမေးရလဲရှင်များကရှင်များအနိစ္စမြင်တယ်လို့အားလုံးကလည်းပြောကြတာပဲအဲ့တော့ရှင်များမြင်တဲ့အနိစ္စကိုဒီလိုရရှင်များမြင်နိုင်ယူပြီးဒီကလာဒီကန်းကလိုက်ချင်ပါတယ်ဥပဒနာဘယ်လိုဥပဒနာရှိစီဘယ်လိုဥပဒနာဆုံးဘယ်လိုနိစ္စမြင်တယ်ဆိုတာပြီးတော့ပြောကြမှာဆိုတော့ဒီကန်းကကြီးကဘာဓမ္မတို့မေးရတယ်ပြောချတာပဲနော်ဘယ်လိုရလိုက်ကြံစဲ။ကွာရငါတော့သာနာအာရဏနာသမုဒိယကအထင်မှန်စ။အာရဏ၆ပါးကိုငါရှိပြီးမိစ္ဆာရောက်တာမိစ္ဆာမြင်တာပါတော့ကွာ။အာရဏ၆ပါး။အာရဏ၆ပါးတဲ့ဒါကတော့ဒါလည်းပြန်မထား။နော်။အာဥရတာပါရက်။အာဒီဆိုတော့အာနာ၆ပါးဆိုတော့အာနာ၁၂ပါးရှိတာ။သူက၆ပါးရှိသေးတာမိဒံရောက်ပါတယ်ဆိုတော့အံဒီတို့ရောက်တာသိကြရမလား။ဆိုတော့အာနာ၁၂ပါးရှိတာ။မဆုံးဆုံးရောက်တယ်ဆိုတာ။ဘယ်လိုမှကြ။မဆုံးဆုံးရောက်တယ်မှာဒီရမ်းတော့ဒီကတောင်းခံတော့သူ့နာမည်ရမ်းတော့ဒီကတောင်းခံဘူး။သိကြရ။အဲခန္ဓာအာရဏံတမှုရင်းကအဲ့ဒါနဲ့မဆက်ဘူး။ဥစ္စာရာဆိုအောက်တော့မိဂံံသဒ္ဒနာဟောဒီဒီလိုကငါမိဂံမြင်တာကတော့ဒါတွေဖြစ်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 မှန်ဖြစ်ဖြစ်ဆုံးတယ်မိဂံရောက်ခဲ့တယ်အာနတ်ကပွားဆိုဩဒီကနမြင်မှာလဲတော်တော်ဖူးလာလားအာနတ်ဆန်ပွားရှိတယ်နော်ကအာနတ်၆ပွားလဲကိုသိသိသက်တယ်နော်မိဂံမြင်လို့ဆိုတော့ဒီလိုရင်ဆိုတော့ဥစ္စာမရှိမှဘူးပေါ့ဟုတ်ရှင်နားလဲကြတော့အာရဏဇဏဘာနာလဲဇဏဘာနာလဲကြတော့ဇဏဘာလဲဒီရှိတာမဟုတ်ဘူးနော်၆ပါးဒီ၆ပါးမြင်ဒီကရာဒီကနေရှိဟောပြီးပြတ်သွားတာနော်မိဂံရောက်တယ်ဆိုတော့ဒီလိုဆိုရင်တော့သူကြူးနာဝါနဲ့ဆိုတော့သူမြတ်ကဆုံးရင်ရတယ်သူကတော့ဘာဆုံးရင်ရအဲခင်ဗျားတို့ကမြတ်ကမိစ္ဆာနာကြောက်ရသေးတယ်ဒီဒီနေ့ကငမတ်တွေချုပ်ကြီးဆက်ပြီးပြောတာနဲ့ဘုရားဝါဒကယုံပြီးတော့ငမတ်တွေကုန်ဖို့အခုဒီလိုဒီကံကရှင်နာကရာတဲ့ပရမယန္တကြီးဖြေတာကိုမရှင်နာပါဘူးတဲ့မရှင်နာတော့ဟောတို့ကအဲ့နောက်ဆန်းပါးရှိတယ်ကဆောက်ပါးနဲ့ဆောက်ပါးရှိပြီကလားငင်းတော့အဲ့ဒီဆောက်ပါးဆုံးကြပြီမိစ္ဆာရောက်ခဲ့တယ်ဆိုတော့အာဒီလိုနဲ့သူစိတ်ကမှာတော့ပုရိသရံကဥစ္စာမမကြည်နာဘူးပြ။ဟုတ်ပါဘူး။မကြည်နာတာနဲ့ရှင်ရလို့မိဘမြင်တဲ့ပုဂ္ဂိုလ်ကရှိသေးလားကွာ။ဟာရှိတယ်ကွာ။ဒါဒီဒုတိယရံကရှင်ကြား။ဒုတိယရံကပုရိသရံရောက်လာ။ဟုတ်ပါဘူး။ဒါကမိဘမြင်ရလို့ဆိုတာကွာ။ဘယ်ကနေဥပဒနာစတဲ့ဒီကလာဘယ်လိုမိဘမြောင်းသိကြကောင်းလဲ။ဒီလိုလေအမှန်တရားမြင်ပါလေကွာ။မိဘရောက်ရောက်ရှင်ပါလေ။ရောက်ရောက်ရှင်ပါဟုတ်ကဲ့ငါတော့ကခန္ဓာ၅ပါးဖြစ်တဲ့ရှိရှိကြလားမိဘရောက်သွားဟိုဟုတ်ကောရောက်ချက်ဒီကောနားနဲ့ဆက်ပါသေးတယ်ဖြင့်သဘောကျလား
ဘမဒေဝဘလားကဒုက္ခဆိုတော့ကနားနဲ့ကြောက်ဆိုတော့သူကဥစ္စာမောင်ရကုသဉ္စဆွဲဆွေးတာတော့သိလောက်ဘူးနားနဲ့ကြောက်သွားစားနေတာနဲ့တော့သိစိတ်ကမကြည့်နိုင်ဘူးမကြည့်နိုင်ကြနဲ့ဟုတ်ကောရတဲ့ဆောက်ပါနဲ့ဒီကုတ်ကွာတဲ့ခန္ဓာ၅ပါးရှိပြီဒီကာလရှိပြနေစိတ်ကငုံဘုရားဆုံးနိဗ္ဗာန်မြင်တယ်ဟင်ဒါရမရဒီလိုတော့ပါဆိုမဆိုးလို့ဆိုးတာဒါဘင်းလို့ဆိုးတယ်ဆိုတော့ရှင်းရပြီဘုရားပြန်လို့သူကဖြစ်ချက်ကိုနားလည်တယ်လို့ဟုတ်ဘူးဘုကုရောရဗြဟ္မပုဂ္ဂိုလ်ရတဲ့အာနာသဘောဖြစ်ပြမြင်လို့ဖြစ်ပြပါရမလားဗြဟ္မပုဂ္ဂိုလ်ခန္ဓာ၅ပါးဒီဖြစ်ပြမယ်ဒီနားလေးလိုက်ကြဒီဒီတတိယပုဂ္ဂိုလ်သာကံတော့လေဇလိကဖြစ်ပြမြင်ပြီးဒီနိဗ္ဗာန်ရောက်ခဲ့ပါတယ်နိဗ္ဗာန်မြင်ပါတယ်လို့မပြောလားအဲဒီလိုကလေးလာယူတော့ဖြစ်ပြတော့ဘယ်လိုမဆိုင်ဘူးဥက္ကမဒီလိုရင်ဆိုတော့တရားမျိုးကသူကညာမရောက်တော့အမှန်တန်ဆဲနေတယ်ဆိုတော့ဒီကောင်ကိုကျင်းလာဒါပြန်ကသူ့ကိုကမရှိနာဘူးပရမဘုဂောက6ဒုတိယဘုဂောငါတတိယဘုဂောက4ဆိုတော့သာဝိတုဆိုတဲ့မရှင်မလုံးဖြစ်ပြီးတခါလာနေရတယ်ဆိုတော့ဓမ္မကမှတ်ထားတာ။ဘာလို့ဒီကဥစ္စာမရှင်မဘူးလဲ။မရှင်မတဲ့ရှင်ပြောလို့အထုတ်ရမိဘကလာတဲ့ပုဂ္ဂိုလ်မြင်တဲ့ပုဂ္ဂိုလ်ကိုသိပါရလား။ဟာငါရှင်သိပြီးတယ်ဟုတ်ကဲ့မှာ။ဟဲ့ညာဒီတော့အဲ့ဒီဘောမေးပြရဆိုအေးဘောမေးစီဆိုတော့သရုပ်ပုဂ္ဂိုလ်ကသွားပြီ။ဒါကနာယူရမယ်ဒါကရမလို့ဉာဏ်နဲ့လို့ရဒီသရုပ်သက်ကိုသိရတယ်သင်္ခါနုက္ခာမြင်တော့ဇလန်းကျန်ကနေသိရတယ်ဆိုတော့ကြိုးစားမှအောင်ခွာဉာဏ်တို့ဒီသမုဒ္ဒရာဓမ္မသဗ္ဗံတံမြေရဓမ္မကိုသိတဲ့သူကကြွတယ်ဆိုတော့အစားထိုးတာရယ်ကြွတယ်ဒါလည်းရှိတယ်အဲ့ဒါနဲ့ခုကြည့်လို့ရှင်အဲ့ဒါဆိုနုက္ခာရဲ့ကာလာကအိုဒီကပြစ်ပြန်ဟောတယ်ဆိုတော့သူကပြင်းပြစ်ပြန်ဟောတယ်ဒီကောင်မဆိုးဘူးလားဘုရားသရုပ်ပုဂ္ဂိုလ်ပါဟောတယ်ဘုရားနဲ့ဘုရားတို့ဟောတယ်ရံကြိမ်ရှိသမုဒ္ဒရာဓမ္မသဗ္ဗံတံမြေရဏံဒီဆိုတော့သင်္ခါရနဲ့အိစ္ဆရဟောဒါဟောတာလေမြေအာလံဃာရမရင်းနားလည်မိမှာတော့ဖြစ်ပြတယ်သူကဖြစ်ပြဘာဖြစ်လို့သူဖြစ်ပြဖြစ်လိုက်တာနဲ့သိစ္စာပြီးလာတယ်ဒီလိုတော့ဟောလိုက်ဩလာပြန်ဘုရားဉာဏ်ကတော့ဖြင့်ဘုရားလုံးရှင်းတ်ပါရလားသူဘာလို့မရှင်းတ်ရတယ်မိစ္ဆာမိစ္ဆာဆိုတော့ဆိုမျိုးကဘယ်ပုဂ္ဂိုလ်မိစ္ဆာရောက်ရောဒုက္ခရှိကုန်တာကသဘောလို့ရှင်းရမယ်သူကခဏချင်းရှင်းတာဒုက္ခမှာဘယ်လိုရှင်းတာခဏချင်းသဘောလို့မလဲရဘူးသဘောတူတာကလည်းဒီလိုမျိုးကြီးပရမယနာယောဆိုတဲ့ကကအာနာ၆ပါးဖြစ်ပြီးရှိတာနဲ့မိစ္ဆာကသုတ္တပရဏာခါရတူတာဟုတ်ပါဘူးသဘောကျသရုပ်ဒုတိယယန္တာကတော့ဗါတဲ့ခန္ဓာသုတ္တရှိတာနဲ့မိစ္ဆာရက်သက်ပါတယ်မြင်ရတာကသရုပ်တော်ယန္တာကသုတ္တအဲသတ္တယန္တာကဒါလိုကသုတ္တရှိစီကတော့သုတ္တဆိုတူရလားနောက်သရုပ်တော်ယန္တာကတော့ဓမ္မရုပ်အဲသုတ္တနှစ်ပါးရှိတာနဲ့မိစ္ဆာမြင်တာလေလို့သိချင်မဟုတ်ဘူးလားအဲ့တော့ဓမ္မရုပ်ဒီပုံလေးပြောလိုက်ကြတာဆိုတော့ဖြစ်ပြမှာလမ်းကုန်။ဒါကြောင့်ဒကာရမတွေကယနေ့ဒီပုဂ္ဂိုလ်ဆုံးအောင်မဟောနိုင်တော့ဘူး။ဒကာရမတွေယနေ့အစိုးကြီးကပြန်လိုက်တဲ့အတွက်ကျေနပ်ပလား။အစားသေးတာရယ်။ဒါကြောင့်ခန္ဓာကိုယ်လုံးပြောင်းပါလာလို့ရှိတာ။ဘယ်ရဟန္တာလေးပါးရဟန္တာဖြစ်ပါလို့ဒါကကြည့်ဖြစ်ကြတာလား။အစားသေးတာရယ်အိစ္ဆာရောက်ကြတဲ့ဥက္ကမဒါလည်းကြည့်ပြီးရပါသတိဉာဏ်ရမအရကနာကိုစံကြည့်ပြီးတခါလားအစားထိုးတာကိုတွေ့တာဤနေလို့ရှင်ဖြင့်သူကျဖုံးပါတယ်ဒုက္ခသင်္ခါရပြက်တာဒါနဲ့ကအနိစ္စဝတ္တသင်္ခါရပဲရှိတယ်လို့ဟောတယ်ဥပါရဏဝရပဲရှိတယ်လို့ဖတ်ပြီးစမ်းကြဥပ္ပယေတံမျိုးစံပြီးတော့စားသူကြီးတွေပြက်သွားတာပဲလို့ဥပမာမလားဘူးလားဒီကံကိုခဏအစားသေးတာပြက်ကြရုံဘူပသမောမရှိသောနိဗ္ဗာန်ဒီဒုက္ခဆင်းတာကြီးဒီမဟုတ်ရင်ဖုံးအောင်လိုက်ရမယ်လို့မဟုတ်ဘူးလားသဘောကျရှင်းနေနော်အဲနောက်ဆုံးမှဆက်ကြပြီ